ကိုဗစ် -19 ကြောင့်ရပ်နားထားရတဲ့ခီးတွားလုပ်ငန်းတွေကိုလေရင်ပျော်စီခီးစင်အပါဝေးမြစ်တွင်တင်ပေါ်ခီးစင်ကုန်းတွင်းရင်တန်းနဲ့အနဝါခီးတွားလုပ်ငန်းတွေကိုလောက်ကန်ခွင့်ပြုပေးသွားမယ်လို့ဟိုတယ်နှင့်ခီးတွားလာရေးဝန်ကြီးဌာနကကြေညာထားပါတယ်ခီးတွားလုပ်ငန်းပြန်လည်စတင်နိုင်ရေးအတွက်ကနဦးကြိုးပမ်းမှုအနေနဲ့ဒီဇင်ဘာလစံပိုင်းမှာအပျော်စီလေရင်ခီးစင်ဒီဇင်ဘာလဒုတိယအပတ်မှာမြစ်တွင်တင်ပေါ်ခီးစင်ဒီဇင်ဘာလနောက်ဆုံးအပတ်မှာကုန်းတွင်းရင်တန်းနဲ့အနဝါခီးတွားလုပ်ငန်းကိုစတင်နိုင်ဖို့ရာထားတယ်လို့သိရပါတယ်ခီးစင်တွေစီစဉ်တဲ့နေရာမှာကျန်းမာရေးနဲ့အခစားဝန်ကြီးဌာနပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနတို့ကနေတက်မှတ်ထားတဲ့စံတက်မှတ်ချက်အတိုင်းဆောင်ရွက်သွားမှာဖြစ်ပါတယ်အခုလိုဝန်ကြီးဌာနကပြည်တွင်းခီးတွားလုပ်ငန်းကိုပြန်လည်စတင်နိုင်ဖို့ကြိုးပမ်းတာကိုကြိုးဆိုပေမဲ့ကိုဗစ်ကာလဖြစ်တာကြောင့်ဖြစ်ပေါ်လာမဲ့ကိစ္စရပ်တွေကိုဝန်ကြီးဌာနကတာဝန်ယူနိုင်ဖို့အတွက်ပြင်ဆင်ထားတဲ့လို့ Nature Dream Travel and Tour ခီးတွားလုပ်ငန်းရဲ့စီမံအောက်ချုပ်မှုဒါရိုက်တာတော်စပယ်အောင်က BDB Business ကိုအခုလိုပဲပြောပါတယ်ဒါတော့ဒီမြန်မာလည်းမကပါဘူးတခြားနိုင်ငံတွေမှာလည်းဒီလိုပဲခီးတွားကိုပြန်ဖွင့်ဖို့ကြိုးစားကြတာခီးတွားလောကကိုပြန်ပြီးတော့ဒီလိုဒုက္ခတွေရောက်နေကြလို့လေအဲသူခီးတွားလောကပြန်ဖွင့်နိုင်ဖို့ခီးတွေကိုပြန်ခီးထွက်အောင်ပြန်လုပ်နိုင်ဖို့ကြိုးစားကြတာပေါ့ဒါပေမဲ့ကြိုးစားတဲ့အခါမှာကျမတို့ကအချက်ချင်းပေါ့နှစ်ချက်ပေါ့ကိုကဗီယက်နမ်လိုဖြစ်သွားမှလည်းဆိုရတယ်ဗီယက်နမ်က domestic ကိုဖွင့်ချလိုက်တယ်ပြည်တွင်းခီးတွားကိုပြည်တွင်းခီးတွားကိုဖွင့်ချလိုက်တဲ့အခါကျတော့ဒီ positive ကမှပြန်တွေးတဲ့အခါကျတော့ဒီဗန်နန်ကန်ကြီးကနေဧည့်သည် 8,000 ကျော်ကျမတို့ကပြန်ပြီးတော့ပြန်ထွက်လာတာပေါ့နော်သူမြာသူပြန်ခိုင်းရတယ်အဲ့မှာပေါ်တူတက်တမတွေ့လို့အဲ့တော့ခီးတော့ကွန်ပျူတာအောင်လုပ်တဲ့ခါမှာစီးနက်ကန်းနဲ့လုတ်တီဖြစ်စေစီးနက်ကန်းနဲ့မလုတ်တီဖြစ်စေဒီကန်ယောဂါကတော့သူကကုဆတ်နိုင်တဲ့အချိန်ကြီးကုဆတ်နိုင်တဲ့အန္တရာယ်မျိုးရှိတဲ့ခါကျတော့ဒါကထက်ပတ်ထားမယ်ရေးတကြီးထက်ပတ်ထားမယ်ကိစ္စဖြစ်တယ်ကိုကျမတို့မြင်နေရှင်အဲ့လိုမျိုးဖြစ်မှကျမတို့ကချုပ်ရင်ဟိုအခုလိုမျိုးနေနေရဖွင့်နေပေါ့နော်တို့ပြီးရင်မျိုးစားလေးမျိုးဖွင့်လိုက်တာဖွင့်လိုက်တာကသူကဒီဘဲမမရောက်ဖယ်နဲ့တင်းမောပေါ်မှာပဲတွားတဲ့ခီးချင်းဘဲမမရောက်ပဲလေးရင်စီးပြီးတော့ရှူရင်းရဲ့ခီးစဉ်နောက်ထာပင်လေးရေးဘဲမမြောက်ဖိုင်းနဲ့ပင်လေးရေးအောက်ကိုကြည့်ပြီးတော့ပြန်နေခီးစဉ်အမျိုးတွေကာရာဗန်တိုးဆိုတာကဒါဟိုနင်ပေါ်စွန်စားချက်ကျော်ခီးချမ်းတွေပေါ့ကားနဲ့သွားကြတာပေါ့နော်အဲဒီလေးမျိုးကိုဆိုတာဖွင့်တဲ့ခါမှာတော့ဒီလေးမျိုးကလွတ်လွတ်ကင်းကင်းထိတွေ့မှုနဲ့နဲ့တိုးခီးစဉ်ကိုဆီစဉ်လို့ရတယ်ကဘာမှလည်းကောင်ဖော်ဆောင်နေတယ်ဂျီရိုပေါ့ကြာမှရယ်ဟုတ်ဒါရေရှည်တော့မဟုတ်ရှင်ဒါရေတို့ကိစ္စလေးကိုဖန်သေးလိုက်တာပဲရေတို့လေးကိုခီးစာလောင်နေတဲ့ပတ်စံ၃ချီနေတဲ့ဒီကြည့်တဲ့တိုးတွေပေါ့ခီးစာလောင်ပြီးတော့ပတ်စံ၃ချီနေတဲ့ဒီရင်းခီးတဲလေးသို့မဟုတ်ပြပခီးတဲလေးလည်းပါရင်ပါလာမှာပေါ့လေတရုတ်တို့ပါတို့ဒါတွေကိုဆက်ဆောင်မှုအတွက်ဒီတိုးလေးခုနဲ့မြမခီးသွားကိုပြန်ပြီးတော့စလိုက်တဲ့သဘောပေါ့နော်ဒါကိုအောင်မြင်အောင်လို့ဖို့ဆိုလို့ရှင်လည်းအများကြီးပူပေါင်းဆောင်ရွက်ကြဖို့လိုပါတယ်အများကြီးလက်ကယူဆိုင်ဖို့လိုပါတယ်ရှင်ကျွန်တော်ကတော့ဒီရေတို့ပဲဖြစ်ဖြစ်ရေရှည်ပဲဖြစ်ဖြစ်ခီးသွားကိုတက်ဝင်လှုပ်ရှားအောင်ပြုလုပ်တာကိုကျွန်တော်ကကြိုးဆိုပါတယ်ဒါပေမဲ့ဒီနဲ့ကန်းနဲ့မလုတ်ခဲလို့တဝက်ဆက်ဖြစ်ခဲလို့တခုခုဆိုလို့ရှင်တော့ကောင်းထယ်ပေါ်တဲ့ဌာနအမြင်ကတော့ဒါတူတူကအချက်မပြေတာကြီးဖြစ်နေတာပေါ့နော်